လွန်ခဲ့တဲ့9နှစ်တွင်တရုတ်စစ်တပ်ဟာပိုအန်ဒီယရှိလာတယ်လို့အမေရိကန်ပူးတွဲစစ်ဦးစီးချုပ်မြောက်ဩဂရဗိုလ်ချုပ်ကြီးမတ်မိုင်လီကပြောလိုက်ပါတယ်။တရုတ်စစ်တပ်ဟာပိုပြီးရန်မူလာတယ်ပိုပြီးအန်ဒီယရှိလာတယ်လို့ဗိုလ်ချုပ်ကြီးကဆိုပါတယ်။ဗိုလ်ချုပ်ကြီးမတ်မိုင်လီဟာအင်ဒိုပစိဖိတ်ဒေသကိုလှည့်လည်နေတော့အင်ဒိုနီးရှားမှာတနင်္ဂနွေနေ့ကခီးတထောင်ဝင်ရင်ခုလိုတတိပေးလိုက်တာဖြစ်ပါတယ်။ဒေသတွင်းအမေရိကန်နဲ့မိတ်ဘက်တွေကထောက်လန်းခဲ့ရမှာတရုတ်လေရင်တွေနဲ့သင်္ဘောတွေရဲ့လှုပ်ရှားမှုက9နှစ်တာအတွင်းအရေးပါပါပိုများလာခဲ့ပြီးအန္တရာယ်ရှိတဲ့တုံ့ပြန်မှုတွေကလည်းအချိုးညီများလာခဲ့တယ်လို့ဗိုလ်ချုပ်ကြီးကဆိုပါတယ်။တရုတ်ရဲ့လှုပ်ရှားမှုတွေကိုပြန်လည်ပြီးတော့ဟန်ချက်ချိန်ညှိနိုင်ဖို့ပစိဖိတ်ဒေသနိုင်ငံတွေနဲ့ဆက်ဆံရေးပုံမူခိုင်မာအောင်အမေရိကန်ကနှစ်ဆတူအားထုတ်ချိန်မှာဗိုလ်ချုပ်ကြီးမတ်မိုင်လီရဲ့အခုလိုပြောကြားချက်ထွက်ပေါ်လာတာပါ။တရုတ်ရဲ့ချင်းချောက်လို့တဲ့ခြေလန်းတွေကများလာနေပြီးအမေရိကန်ရဲ့ရေရှည်လုံခြုံရေးကိုမူလဘူတာစိန်ခေါ်နေတယ်လို့သမ္မတဘိုင်ဒန်အစိုးရကမြင်နေပါတယ်။ဗိုလ်ချုပ်ကြီးမတ်မိုင်လီရဲ့ခီးစဉ်ကတရုတ်ရဲ့ချင်းချောက်မှုပေါ်တိကထားပြီးဒီပတ်ဩစတြေးလျနိုင်ငံဆစ်ဒနီမြို့မှာကျင်းပမယ်အင်ဒိုပစိဖိတ်ဒေသကာကွယ်ရေးတာဝန်ရှိသူခေါင်းဆောင်တွေရဲ့အစည်းအဝေးကိုတက်ရောက်မှာဖြစ်ပါတယ်။ဒီအစည်းအဝေးမှာဆွေးနွေးမဲ့ကြောင်းအတိုင်းမှာတရုတ်ရဲ့စစ်တပ်ကြီးထွားလာမှုနဲ့လွတ်လပ်ပွင့်လင်းငြိမ်းချမ်းတဲ့ပစိဖိတ်ဒေသအဖြစ်ထိန်းထားရေးကိစ္စတွေပါဝင်ကြမှာဖြစ်ပါတယ်။